ပြင်းတဲ့စိတ်ကိုဘယ်လိုမျိုးဖြောက်ရမလဲဘယ်လိုစီမံခန့်ခွဲရမလဲเนาะအဲ့တော့အားလုံးပဲပြင်းဖို့ပါလိမ့်မယ်ဒါလေးလည်းကျွန်တော်ဟိုအရှိ live တွေမှာညဝေခဲ့ပြီးပါတယ်เนาะညဝေခဲ့ဖူးပါတယ်အဓိကကပြင်းဖို့အချိန်ကိုမပေးပါနဲ့เนาะပြင်းဖို့အချိန်ရလေလေပြင်းလေလေပဲဒါတွေမှာလူကအချိန်ရလို့ပြင်းသွားတာရှိတယ်ပြင်းဖို့အချိန်တော့မရရင်သူကပြင်းဖို့မေ့နေတယ်ဆိုတော့အချိန်လေးအားသွားရင်တော့ပြင်းဖို့တတိရသွားပြီအဲ့တော့ထိုင်ပြင်းတဲ့တော့အပြင်းယောဂါဆွဲသွားတယ်အပြင်းစိတ်ကဆွဲသွားတယ်ပြင်းရတာကိုကြိုက်သွားတယ် comfort zone လို့တချို့တွေလည်းပြောတယ်တက်တောင့်တတနေချင်တာမကြိုးစားချင်ဘူးတက်တောင့်တတနေချင်တာเนาะအဲ့တော့ဟိုပုံပြင်လေးတစ်ခုသွားပြီးတော့တတိယရတယ်ဘယင်ကြီးကဒီသိန်းငွေကြီးနှစ်ကောင်လက်ဆောင်ရလာတယ်အဲ့ဒီသိန်းငွေကြီးနှစ်ကောင်လက်ဆောင်ရလာတယ်ရလာတော့အဲ့ဒီသိန်းငွေကြီးကိုနန်းတော်ရဲ့အပြင်ကတစ်ပင်ကြီးမှာထားတယ်ထားတော့ပထမတစ်ကောင်ကကြတော့အော် self confident တိုးလာအောင်เนาะဒါလေးတွေကျွန်တော်တို့ဆွေးနွေးပေးပါမယ်ပထမတစ်ကောင်ကကြတော့ဘာလုပ်လဲဆိုတော့ကောင်းကင်ပြင်ကြီးမှာပြန်တန်းနေတယ်เนาะဒီသိန်းငွေကြီးပြန်နေတာဘယင်ကကြည့်ပြီးတော့အားရကျေနေတာပေါ့နောက်တစ်ကောင်ကကြတော့မပြန်ဘူးနောက်တစ်ကောင်ကပြန်မှာပြင်းနေဟာဒီသိန်းငွေဘာဖြစ်တာလဲပထမတစ်ကောင်ကကြတော့ပြန်နေနှစ်ကောင်လုံးပြန်စီချင်တာဒီတစ်ကောင်ကကြတော့ပြင်းနေတယ်မပြန်ဘူးဒီကောင်ပေါ်မှာပဲဒီတိုင်းလေးပဲเนาะထိုင်းနေတနေ့လုံးမပြန်ဝဲဒီသိန်းကပြန်ရမှာပြင်းနေရပေါ့အဲ့ဒါနဲ့နောက်တစ်ရက်ပတင်းပေါက်ကြီးကိုဖွင့်ကြည့်ပြန်သိန်းကမပြန်ဘူးအဲ့သူ့ကိုပြန်ဖို့ဒီပြောလဲနန်းတွင်းမှာရှိနေတဲ့သူတွေကဘာမှမလုပ်တတ်ဘူးအဲ့ဒါနဲ့ဒီเนาะဒီတဘာဝအငှက်တွေရဲ့တဘာဝတွေကိုတိတဲ့သူတယောက်ကိုတွားပြီးတော့အကူညီတောင်းတယ်တောင်းတော့ဒီလူတယောက်ရောက်လာတယ်ပေါ့အဲသူတယောက်ရောက်လာပြီ तू ဖြည့်ရှင်းပေးပါမယ်ဖြည့်ရှင်းပေးပါမယ်ရပြီဘယင်ကြီးကသူ့ကိုတာဝန်ပေးလိုက်နောက်တစ်နေ့သိန်းငှက်ပြန်နေတာကိုမြင်ကျင်တယ်မင်းဘယ်လိုဖြည့်ရှင်းမလဲအဲဒါနဲ့နောက်တစ်နေ့ကျတော့ဘယင်ကြီးကတကားဖွင့်လိုက်တဲ့အခါမှာအမြဲတမ်းနားနေတဲ့သိန်းငှက်ကြီးကပြန်နေပထမတစ်ကောင်လည်းပြန်ဒီကောင်လည်းပြန်မယ်နှစ်ကောင်လုံးပြန်နေတော့ဘယင်ကြီးကအံ့ဩသွားတယ်ဟာအမြဲတမ်းမပြန်ပဲတစ်ကိုင်းပေါ်မှာနားနေတဲ့ကောင်အခုတော့ထပြန်နေပါလားမဲမနည်းရကောင်တော်တော်စွမ်းတာပဲဘလို့များလှုပ်လိုက်တာလဲဒီသိန်းငှက်ကြီးပြန်အောင်အမြဲတမ်းပြင်းနေတဲ့သိန်းငှက်ကြီးထပြန်အောင်ဒီကောင်ဘလို့များလှုပ်လိုက်တာလဲကဲဒီကမိတ်ဆွေတွေရောမသိချင်ဘူးလားเนาะအဲ့ဒါနဲ့ခုနကသူ့ကိုခေါ်ပြီးတော့ကဲစုလက်တွေလည်းပေးအောင်သူ့ကိုခေါ်လိုက်ပါဆိုတော့ဘာပြောလဲဆိုတော့သိန်းငှက်နားနေတဲ့တစ်ကန်းအောင်သူခုတ်ပလိုက်တာပါသိန်းငှက်မှာနားစရာမရှိတော့နားစရာမရှိတော့ဘာဖြစ်လဲပြန်နေရတာပေါ့เนาะနားစရာမရှိတော့ပြန်နေရတာဖြည့်ရှင်းမှုကရှင်းရှင်းလေးပဲသူ့မှာနားစရာတက်ကိုင်းရှိနေတယ်ပြည်ဒီကောင်ကနားနေအောင်ပါနားစရာလည်းမရှိတော့သူ့မှာပြင်းမပြင်းဖို့အချိန်မရှိတော့အဲ့တော့တခါတလေကြာရင်ကျွန်တော်တို့လည်းပြင်းနေတယ်ဆိုတော့ဘာဖြစ်လဲနားစရာအချိန်ရှိနေလို့နားစရာမရှိတော့ရင်ပြင်းချိန်တော့မရှိတော့တချို့ဆိုနားဖို့အချိန်ကိုမရှိဘူးပြင်းဖို့အချိန်ကိုမရှိဘူးဟုတ်တယ်မလားအဲ့တော့နာပါများလာရင်သူကကြာလာတော့ပြင်းလာလေးလာအမြဲတမ်းအလုပ်ကိုအင်တိုင်းအားတိုင်းနဲ့ပုံမှန်เนาะလုပ်နေတယ်ဆိုလို့ရှိရင်ဒုတိယကပြင်းမှုတတိမရတော့အဲအလုပ်တိတ်မရှိတော့ဘူးဆိုတော့ပြင်းမှုတတိရတာဒီကမိတ်ဆွေတွေအလုပ်နားရက်တို့အားရက်ဆိုရင်မလုပ်မလဲဒီနေ့ဘာမှလုပ်စရာမရှိဘူးအလုပ်လုပ်စရာမရှိဘူးဒါဆိုမလုပ်မလဲတီဗီကြည့်မယ်စာအုပ်ဖတ်မယ်ဖုန်းပုတ်မယ်အဲဆိုတော့အဲ့ဒါလေးတွေရှောင်းလုပ်တဲ့အချိန်မှာသူကအဲ့ဒီမှာပါရသွားဖုန်းပို့ရတာကိုကြိုက်သွားတယ်။ဇကားတွေထိုင်ကြည့်နေရတော့နှစ်သက်သွားတယ်။ထိုင်ပြီးနားနေရတာအိတ်နေရတာကိုနှစ်သက်သွားကြိုက်သွားတယ်။ဒီတက်တောင့်တက်တာနေရတယ်ဇိန်နဲ့နေရတာကိုလူကသဘောကျသွားတဲ့အခါမှာကဲထတော့အလုတ်ပြန်လုတော့ဆိုရင်မလုတ်ချင်တော့ဘာဖြစ်လို့လဲနားရတာကိုကြိုက်သွားတယ်။ခုနကတိတ်ငန့်ကြည့်လို့ပဲမပြန်မဲနားနေရတာကိုကြိုက်နေတဲ့၍နော်မပြန်မဲနဲ့ထိုင်နားနေရတာကိုကြိုက်နေတဲ့၍ထပြန်မှာမဟုတ်တော့တဘောပေါက်မယ်နော်အဲအဲ့လိုမျိုးလေးဖြစ်တယ်ဒါကခုနကနော်ပြင်းတာကိုဘယ်လိုလုပ်ရမလဲဆိုတော့မေကွန်ကွန်မန့်ကလေးတွေ့လိုက်လို့ဒါလေးကိုဖြေပေးတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်